င်းရက်ကနေထွက်ပြီးအနောက်ရက်သူနေဝင်ကသွားမယ်မဟုတ်ချမင်းတို့ငါတို့ရဲ့အသက်တွေကပြန်ငယ်သွားပဲအိုမင်းကြရရပဲအုံးမစင်ဖမ်းမကြဖမ်းမဆိုပြီးလက်တွေ့မှာလက်ကပါမှလည်းတော့မကြအလုံးနဲ့တက်တပြပါရပင်မွေးပေါက်နဲ့ရွှဲမှာဖိရှားနေအောင်မလားဟောကြောင်းနေပြေးပြီးအိမ်ကချူရှင်လာကပါဘုံမူးရစေးများလာတော့တစ်ဖက်ဆိုင်မှာချိန်နေဖြုံးပြီးရူပီလေးကပါအောင်မလားဟိုရောင်ဒီရောင်လက်ကြောကမတင်းတော့အလောက်ကမဲမဲရရမရှိတဲ့ချာကဟိုကောင်ဒီကောင်ပေါသိန်းတွေနဲ့လမ်းပေါ်မှာပြဲကွဲကဟေးလာဝါလာနေတယ်ဟာလုံးမလေးနေလဲသုံးဖို့ပတ်စံကောင်ရမေးပေးတယ်ဆိုပြီးတော့ဟန်ဖုန်းနဲ့ပေးတယ်ကြာလာတော့ဆံကောင်နဲ့မြင်လေးတယ်ပေါ့ရှေ့ကတွေးဘူးလို့မကြောက်အချင်းပြစ်ဆေးရှူလို့ကောင်အခုလို့ကြောက်အသက်အရွယ်တစ်ခုကိုရောက်မိသားစုတို့ရဲ့လူပေါ်တယောက်ဖြစ်နေစဲငါသက်ရှင်နေတာပါတော်လဲကိုကိုကိုပြန်ပြီးမေးပါထက်တယ်လဲရှေ့ကိုဆက်ဖို့ခတ်ပြီးလေကောဘလို့ရက်တီနေမှာပလာနဲ့ထင်းရှိရတာမဲမဲလေးလေးနဲ့ကိုအချက်နဲ့များပါညင်းညက်နဲ့များကအချစ်စာရီးတက်ပါပြက်ချင်းနေလေကောင်ရဲ့ရက်တီများဆိုဘွားကြီးမန်းချက်ငါမှမရှိတာတိတ်ကကအဲ့လားရှေ့ဟဲ့I'm a piece of your time Now I'm tipping shit to the door yeah. Get money, don't it Say go yeah, do your own egg I know time Now I got it Black, bubble, swallow, jones Mingo Ming de shit set the tea da mya mat ni la mat ni da me khwe phit me twe tha ba nga ji ya na ka ni pyaw san pe ko yaw thu ma pye ma thu ja pass ana pinya da de si ye lu ya ma twe mu mya me bu wa ma shit se free a nei lo shi ma du so da khon thu la ma kwa ni sin ne mya ik ka the ne ba be phit lo mi da su ko da wa myu wa ba ma ngwe de pya ma ma pe nai ne bi a nei le tou phin ya mu lo ba don chu la le ja ga mi mi ba ga chwe ne yin mi sha la thme yo mi ga myo so da ma lon bu la kwa အလုပ်ကြီးမကုန်စီတာဟုတ်ပြီလားအိုးဖြုတ်နေတာကုန်ပြီလားဖုန်ကြီးတာအိုးအလုပ်ဒီကံဒီကံဒီအလုပ်မဆုံးကြီးဆန်ကြီးဆက်ပြီးရုံးကလှူရှာနေတဲ့တန်းပေါ်ကစပယ်ပန်းရောင်းကလေးလောက်တော့သုံးမရဒီလေးချဘိုးပေးတဲ့နေလို့ရက်ကွာထက်ဆောင်နဲ့ခွေးတော့ဟောင်းမှာကွာမစီပဲမမသိရောက်သွားပြီလက်ခကြီးပြောက်သွားပြီခပ်ပြီးရောက်သားကြီးမေကဆက်မရှိဆောင်စားကြီးလှူစားတော့ကျွေးသူခိုးစားတော့ခွေးဟောင်းတဲ့တော့တော့မိုးခေါင်မှာစိုးလို့လားနှုတ်ထတော့ဟေးလူပန်းနိုင်ကိုကျွေးအောင်ရှက်ဖြောင်းလို့ကိုအားကိုကိုဆိုဟဲ့I'm a piece of your time Yeah Now I'm tipping shit to the door yeah. Get money, don't it Say go yeah, do your own egg I know time Now I got it Black, bubble, swallow, jones ရောက်တဲ့အထိအလုပ်ကိုကြိုးစားရဖို့ကိုအခုလိုမိန့်ကြားသွားပါတယ်ခင်ဗျာအဲဒီတော့ကအရွယ်ရောက်တဲ့လူမန္တရဒီတိနေလို့မဖြစ်တော့ဘူးသားကိုဆုံးလာဝေးရောက်တဲ့လို့တော့မှာဒီကောကျောင်းမပီးစိတ်နဲ့ယောသားညောင်းတဲ့ရင်ကြီးတာတော့ဗျာစိတ်ကူးရတူရောက်နေတဲ့ကတော့သားနာကလည်းလာပါလို့ဆွဲတော့ကျောင်းစား Let's go.